အခက်အခဲတွေကြားကခွန်အားနဲ့မျှော်လင့်ခြင်းဒုက္ခပတ္တာသနေဒုက္ခဘယပတ္တာသနေဘယသောကပတ္တာသနေသောကဟွန်တုသဗ္ဗေပိပါဏိနောဆင်းရဲဒုက္ခရောက်နေကြသူအလုံးဆင်းရဲခြင်းကင်းကြပါစေဘေးအန္တရာယ်ကြားရောက်နေကြသူအလုံးဘေးကင်းကြပါစေတို့ရင်ပူဆွေးနေကြသူအလုံးတို့ရင်ပူဆွေးခြင်းကင်းကြပါစေအလုံးပဲဒုက္ခခတ်သိမ်းကင်းခြင်းကြပါစေကြောင်းရှေးဥစွာဆုတောင်းရပါတယ်ဒီနေ့ရင်ဆိုင်နေရတဲ့ကလျင်ဘေးဒုက္ခကြောင့်လူတိုင်းတည်ထားပြီးသားဖြစ်ပါတယ်ဒီဒုက္ခတွေကြားထဲမှာဘယ်လိုခွန်အားရှာပြီးဘယ်လိုရှစ်ဆင်မလဲဖြေရှာကြည့်ကြမယ်ဒီလိုအဖြစ်ဆိုးကြီးတစ်ခုကြုံလာရတဲ့အခါကြောက်ရွံ့တာစိတ်ပူတာဒေါသထွက်တာတွေဖြစ်လာတတ်တာသဘာဝပါဒါပေမဲ့ဒီခံစားချက်တွေကိုကြော်လွှားပြီးဘဝကိုပြန်လည်တည်ဆောက်ဖို့ဒီလမ်းတွေရှိပါတယ်တကိုယ်ရည်ဆိုရင်စိတ်တွေကိုလျှော့ချပြီးတက်သည့်သူတွေရဲ့လက်ညွှန်ချက်ကိုလိုက်နာပါငလျင်နှုတ်ပြီးတဲ့အခါနောက်တစ်ခါဖြစ်လာရင်ဘယ်လိုလုပ်မလဲကိုယ့်အလှည့်ရောက်လာမှာလားအတွေးတွေအမျိုးမျိုးဝင်လာတတ်ပါတယ်ဒီလိုစိတ်ပူပန်မှုတွေလွန်ခဲ့ရင်ကိုယ့်ကိုယ်ကိုပိုပြီးဒုက္ခပေးမိပါလိမ့်မယ်ဒီအချိန်မှာစိတ်ကိုထိန်းထားပြီးဘေးအန္တရာယ်ကိုနားလည်တဲ့ပညာရှင်တွေအတွေ့အကြုံရှိသူတွေရဲ့လမ်းညွှန်ချက်ကိုအားကိုးသင့်ပါတယ်ငလျင်လှုပ်ပြီးရင်ဘယ်နေရာမှာနေရမယ်ဘာတွေကြိုမြင်ရမယ်ဆိုတာကိုနားလည်သူတွေကပြောပြပေးနိုင်ပါတယ်လမ်းညွှန်ချက်တွေကိုလိုက်နာမယ်ဆိုရင်မလိုအပ်တဲ့ကြောက်စိတ်တွေမလိုအပ်တဲ့ဘေးအန္တရာယ်တွေလျော့ပါသွားပြီးစိတ်ထက်ရဲရဲမှုပေါ်လာမှာဖြစ်ပါတယ်အားကိုးရမယ်ကြီးကြံမနေဘူးဆိုတာသတိရပါအိမ်တွေပျက်စီးတာချစ်ခင်ရသူတွေဆုံးရှုံးသွားတာကိုကြည့်ပြီးငါဘာမှမတတ်နိုင်တော့ဘူးလို့ခံစားရပေမဲ့လူအသက်အုံလူပတ်ဝန်းကျင်ရှိသေးတယ်ဆိုတာမမေ့ပါနဲ့မိသားစုတွေမိတ်ဆွေတွေအိမ်နီးချင်းတွေအနည်းအနားမှာရှိနေသလိုကူညီတဲ့စေတနာဝန်ထမ်းတွေစေတနာရှင်တွေလည်းရှိနေပါသေးတယ်ဒီအချိန်မှာလူတွေရဲ့စီးလုံးညီညွတ်မှုဟာအကြီးမားဆုံးခွန်အားပါတယောက်နဲ့တယောက်အားပေးရင်လက်တွဲရင်ဒီဒုက္ခတွေကိုဖျက်ကျော်နိုင်မှာပါဘုရားဘာသာရဲ့ဓမ္မိုးတွေကိုအသုံးချပါတခြားဘာသာဝင်တွေလည်းသက်ဆိုင်ရာဘာသာတရားရဲ့ဓမ္မိုးတွေကိုအသုံးချပါဘုရားဘာသာဝင်တွေမှာဒီလိုအချိန်မျိုးအတွက်အဖို့တန်တဲ့တရားဓမ္မတွေရှိပါတယ်မေတ္တာရှိထားပြီးကိုရောသူပါငြိမ်းချမ်းဖို့ဆုတောင်းတာတွေကရုဏာရှိထားပြီးဒုက္ခရောက်သူကိုကူညီတာတွေဟာစိတ်ကိုတည်ငြိမ်စေပါတယ်ကတ္တရားအကြောင်းဆင်ခြင်တယ်ဆိုရင်လည်းစိတ်သက်သာရာရစေနိုင်ပါတယ်ဒီအလေးအကျင့်တွေကိုနေ့စဉ်အားထုတ်ရင်ဘယ်လိုဒုက္ခရောက်ရောက်မတုံ့နှုတ်တဲ့ခန္ဓာကြီးရလာမှာပါမျော်လင့်ချက်ကိုမစွန့်လွတ်ဘဲစိတ်သက်တက်ကြွအောင်ထားပါဒီလိုဆိုးရွားတဲ့အချိန်မှာစိတ်ဓာတ်ကျလွယ်ပါတယ်ဒါပေမဲ့ဗုဒ္ဓရဲ့အိဋ္ဌတရားအရာဒီဒုက္ခဟာထာဝရမဟုတ်ပါဘူးဆင်းရဲမှုတွေရှိသလိုတာယာမှုတွေလည်းပြန်ရောက်လာမှာပါအခုဆိုရင်လူတွေရဲ့စည်းလုံးမှုကုညီရိုင်းပင်းတဲ့စေတနာတွေကိုမြင်ရတယ်မဟုတ်လားဒါတွေဟာပြန်လည်တည်ဆောက်ဖို့အခွင့်အလမ်းတွေအရင်းအမြစ်တွေဖြစ်ပါတယ်ဒါကြောင့်စိတ်ဓာတ်မကြပဲအနာဂတ်ကိုမျှော်ကြည့်ရင်ရှေ့ဆက်ဖို့အားထုတ်ကြည့်ပါအားတင်းထားပါပြန်လည်ထူထောင်ရေးအတွက်ကိုတက်နိုင်တဲ့လောက်ပါဝင်ပါခုအချိန်မှာဘာမှထိထိရောက်ရောက်မလုပ်နိုင်ဘူးလို့ထင်ရပေမဲ့အသေးအဖွဲအရာလေးတွေကတောင်ကြီးမားတဲ့ကြောင်းလဲကိုဖြစ်စေနိုင်ပါတယ်မိသားစုဝင်တွေအိမ်နီးချင်းတွေမိတ်ဆွေတွေကိုအားပေးတာကိုကြီးကယ်ဆယ်ရေးအတွက်လူခံပေးတာအလူငွေထည့်ဝင်ပေးတာပျက်စီးနေတဲ့နေရာတွေကိုရှင်းလင်းဖို့ကိုယ်တိုင်ပါဝင်တာမျိုးတွေဟာပြန်လည်တည်ဆောက်ရေးမှာအရေးကြီးပါတယ်
ဒီလိုပါဝင်ရင်ကိုယ်စိတ်ဓာတ်ခွန်အားကိုမြင့်တင်နိုင်ပြီးသူတစ်ပါးအတွက်လည်းအတက်စရာဖြစ်စေပါတယ်ဘဝမှာအဓိပ္ပာယ်ရှိတဲ့ရည်ရွယ်ချက်တစ်ခုခုပေါ်ထွက်လာနိုင်ပါတယ်လက်ရှိအချိန်မှာသတိတရားနဲ့နေထိုင်ပါအတိတ်ကိုနောင်တရတာအနာဂတ်ကိုစိုးရိမ်တာတွေကလူကိုပင်ပန်းစေပါတယ်ဘုရားဘာသာမှာအရေးကြီးတဲ့သတိတရားကိုတည်တည်ငြိမ်ငြိမ်နဲ့တည်ဆောက်ဖို့လိုအပ်တဲ့အချိန်ဖြစ်ပါတယ်လက်ရှိအခြေအနေအတွက်ဘာလုပ်နိုင်တယ်လဲလက်ရှိအခြေအနေကိုဘယ်လိုကြော်ဖြတ်နိုင်မလဲဆိုတာကိုပဲအာရုံစိုက်ပါဥပမာဒီနေ့ကိုမိသားစုကိုဘယ်လိုယူဆိုင်မလဲကိုဘယ်လိုအားပြည့်မလဲဆိုတာကိုစဉ်းစားလိုက်ရင်စိတ်ထဲမှာရှင်းလင်းပြီးစိတ်ဓာတ်ခွန်အားတွေတိုးပွားလာမှာပါကိုယ့်ရဲ့ခန္ဓာရည်ကိုယုံကြည်ပါလူသားတွေမှာမွေးရပါခန္ဓာရည်တစ်ခုရှိပါတယ်အခက်အခဲတွေကဒီခွန်အားကိုထုတ်ဖော်ပေးတတ်ပါတယ်ညှစ်ထုတ်ပေးတတ်ပါတယ်မြန်မာပြည်သူတွေအနေနဲ့သမိုင်းတစ်လျှောက်လုံးဘေးဒုက္ခမျိုးစုံဖြတ်ကျော်လာခဲ့တာကိုပြန်ကြည့်ရင်ဒီတစ်ချိန်လဲကျော်လွှားနိုင်မယ်ဆိုတာယုံကြည်စိတ်ချလို့ရပါတယ်ကိုယ်မှာရှိပြီးသားသွမ်းအားကိုယုံကြည်ပြီးဒီခရီးကိုဆက်လျှောက်ကြရမှာဖြစ်ပါတယ်ကျင့်တတ်စရာလေးတွေရှာကြံတွေးပါဒီလိုဆုံးရှုံးမှုတွေကြုံရတဲ့အခါဘာမှမကြံတော့ဘူးလို့ထင်ရပေမဲ့ကြံရှိနေတာလေးတွေကိုပြန်ကြည့်ရင်ကျင့်တတ်စရာတွေ့ရပါတယ်ကိုယ်တိုင်အသက်ရှင်နေတာကိုချစ်ခင်ရသူချို့ဘေးကင်းနေတာအကူအညီပေးသူတွေရှိနေတာတွေဟာမျှော်လင့်ချက်ကိုဆက်ထိန်ထားဖို့အကြောင်းတရားတွေဖြစ်ပါတယ်ဒီလိုကျင့်တတ်စရာလေးတွေကိုသတိထားမိရင်စိတ်ထဲမှာအေးချမ်းမှုရလာပြီးရှေ့ဆက်ဖို့အားရပြန်ရလာမှာပါဒီလိုအခက်အခဲတွေဟာဘဝရဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်ဒါပေမဲ့အခက်အခဲကိုရင်ဆိုင်ဖို့ဉာဏ်ပညာခွန်အားနဲ့စီလုံးမှုတွေရှိနေပါတယ်စိတ်ဓာတ်ကိုထိန်းညှိတည်ဆောက်ရင်တယောက်နဲ့တယောက်အားပေးရင်တယောက်နဲ့တယောက်ကူညီရင်တရားဓမ္မကိုအသုံးချရင်ဒီခရီးချမ်းကိုဖြတ်ကျော်ပြီးတင့်တယ်ကောင်းမွန်တဲ့အနာဂတ်တစ်ခုတည်ဆောက်နိုင်ကြမှာပါဒုက္ခပတ္တသနေဒုက္ခဘယပတ္တသနေဘယဒုက္ခပတ္တသနေဒုက္ခဟွန်တုသဗ္ဗေပိပါဏိနောဆင်းရဲဒုက္ခရောက်နေကြသူအလုံးဆင်းရဲခြင်းကင်းကြပါစေဘေးအန္တရာယ်ကြာရောက်နေကြသူအလုံးဘေးကင်းကြပါစေစိုးရိမ်မှုဆွေးနေကြသူအလုံးစိုးရိမ်မှုဆွေးခြင်းကင်းကြပါစေ Strength and hope amidst difficulties. May all those who are suffering be free from suffering. May all those who are in danger be free from danger. May all those who are worried and anxious be free from worry and anxiety. May everyone be free from all forms of suffering. This is my heartfelt prayer. As we all know, today we are facing the disaster of an earthquake. In the midst of this suffering, how can we find strength, and how can we move forward? Let's search for answers together. When we encounter such a great tragedy, it's natural to feel fear, worry, or anger. However, there are ways to overcome these emotions and rebuild our lives. Reduce personal anxiety and follow the guidance of experts. After an earthquake, thoughts like, what if it happens again, or will it be my turn next, often arise. If this anxiety becomes excessive, it can cause even more suffering. During such times, it's important to stay calm and rely on the guidance of experts and experienced individuals who understand the dangers. They can tell us, after an earthquake, where should we stay, and what should we prepare. Following their guidance can reduce unnecessary fear and help us build greater mental resilience. Remember that you are not alone or helpless. Seeing homes destroyed and losing loved ones can make us feel, I can't do anything anymore. But don't forget that you still have a community and a society around you. Family members, friends, and neighbors are nearby, and there are also volunteers and kind-hearted people ready to help. At times like this, the unity of people is the greatest source of strength. By encouraging and supporting each other,
we can overcome this suffering together. 3. Apply the values of Buddhism, or the values of your own faith. For Buddhists, there are valuable teachings for times like these. Practicing loving kindness, metta, by praying for peace for ourselves and others, and showing compassion, karuna, by helping those in need, can bring calmness to the mind. Reflecting on the law of karma can also provide comfort. If we practice these habits daily, we can develop resilience that remains unshaken no matter what suffering we face. 4. Don't abandon hope and keep your spirits high. During such terrible times, it's easy to feel discouraged. However, according to the Buddha's teaching of impermanence, anicca, this suffering is not permanent. Just as there is hardship, there will also be happiness again. Right now, we can see the unity of people and the kindness of those who help. Aren't these signs of hope? These are opportunities to rebuild. So, instead of losing heart, let's look to the future with hope and strive to move forward. 5. Contribute to recovery efforts as much as you can. You might feel like you can't do anything significant right now, but even small actions can lead to big changes. Encouraging neighbors and friends, contributing to relief efforts through donations, or helping to clear damaged areas are all important steps in rebuilding. By participating, you can boost your own mental strength and inspire others as well. This can also bring a meaningful purpose to your life. 6. Live in the present with mindfulness. Regretting the past or worrying about the future can exhaust us. In Buddhism, the practice of mindfulness, sati, is crucial, especially at times like this. Focus on what you can do in the present and how you can overcome the current situation. For example, think about how you can care for your family today or how you can strengthen yourself. This will bring clarity and renewed energy to your mind. 7. Believe in your resilience. Human beings are born with an innate ability to endure. Difficulties often bring out this strength. If we look back at the history of the Myanmar people, we have overcome countless disasters. This time, too, we can overcome with confidence. Believe in the strength you already have and continue on this journey. 8. Find small things to be grateful for. When facing such losses, it might feel like nothing is left. But if you look at what remains, you'll find things to be grateful for. Being alive, having some loved ones who are safe, and having people who are willing to help are all reasons to hold on to hope. When you notice these small blessings, you'll find peace in your heart and the strength to move forward. Conclusion. These difficulties are a part of life. However, we have the wisdom, strength, and unity to face them. By cultivating our minds, supporting each other, and applying the teachings of the Dhamma, we can overcome this challenging journey and build a better future together.